No, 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 bueno, bueno. Oye, hago más juego, yo. Dame. Venga, venga, huela, venga. Venga, cocina, igual, algo sin ahí, venga, cocina. La, come ya, no. La. Fuck you, bro. Acá, acá, acá. Sí, sí, acá. Va, yo, está la Aún en la avión no, ok, de verdad, aún en otro era allí, ploro. Es fácil, pero. Quiero un job, ¿verdad? No, ah, ay, chévere, agua de taqui. Chévere, agua de taqui, yo quiero la suda, media, tu mamá le metí la pura. Aún en otro, pero te pienso ir allí, ploro. Vamos, tuvimos ahí con los cookies, la. Tire, tire. Mira, somos la. La, ¿cómo le? ¿Qué? Acá cero, mami. Ojalá. Acá cero, mami. No va a negar a cero, tú vas. Baja con mi amigo. Sola, Pepsi. ¡Nyala! ¡Pepsi, no, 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 no! ¡Oh, tío, tío, no, no! ยอมๆน่ะล่ะไม่มีกระสับยอมๆเลยครับเดี๋ยวยอมๆน่ะไอ้ตรงนี้ก็ไม่ขึ้นนี่จ้ะตะหน้าว่ะจ้องไม่ไปได้ตะหน้าว่ะเฮ้ยอ่าบ่รู้ครับแหละได้เฮ้ยตะหน้าว่ะเฮ้ยอะไรอ่ะอะไรอะไรอะไรอ่ะมุ้งไม้เนี่ยปองเลยตรงนี้จ้องจริงนี่น่ะอะไรอย่างคุณน่ะก็ไม้ก็คือไม่จ้องมาล่ะจ้องหาลูกตรงสู้จ้องไปมั้ย เนี่ยพอๆอย่าแทงคิวครอสอะไรมาเปล่าล่ะครอสครอสเปล่าคุยกันนะคุยกันตะแหน่ไปๆๆก็บอก4กูดิ4กูมาบายๆเนาะไปๆๆนั่นแหละเลยขนาดๆๆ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 
ပဲဒီမင်းမြင်လိုက်ဒီမင်းမြင်လိုက်ပြီးသွားပြီပြီးသွားပြီဟောမြင်လိုက်တာကွာဟောအဲ့တော့မကောက်ပါဘူးကွာ I'm summoning a vehicle လာရှိတယ်ဝါရကျန်ရည်ရဲ့နောက်ခါလှမ်းပြတယ်ဟာတိပီပီကြည့်ရတယ်မတိမဲနဲ့ညမှာတိမန်းတီခုံပြလိုက်တယ်ဟိုကဟောပါအောင်လာပြီလေဒီပါရရဲ့လာပြီတော့တိုင်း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 တော့ကေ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 နောက်ခါသာပြီးတော့နောက်မှာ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 အဲ့အဲ့နောက်ခါသာပြီးတော့ကောက်တော့ပစ်သွားတာအချင်းပစ်သွားတာမဟုတ်ဘူးရောက်ရေးအဲ့ကြောက်ပြီးပါပြီးရောက်ရေးအဲ့ပါပြီးအာအရမ်းပြီးတာလေးရတာငါလောက်ကိုစီရလေးကဘလို့ပါသွားကြတာလို့နောက်ကလာတဲ့အုပ်လိုက်ကြီးတော့တော့တယ်ဟုတ်ကဲ့အာဒီတပီးအိမ်ရောက်ဝင်မရောက်ဘူးလားအပီးကောင်ကခုံလိုက်တော့ခုံလိုက်ကွာဖဲဖဲဒီရောက်ကပရံပရံရတယ်ဒီရောက်ကပြောပြီးပရံပရံတယ်ဘလောက်ပါတော့ပါတော့ကားပါကျင်လာတာဒီကွာနောက်ကလေးခြေတယ်နောက်ကလေးခြေတယ်ခြေတယ်လားဘလဘလဘလမတမ်းမဝင်တော့ဘလမတမ်းမဝင်တော့ပြောပြီမတည်ဘူးဘယ်လာပါတော့ဘယ်လာပါဘာတော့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 ဒီခေါမိုးဝယ်လားခေါမိုးဝယ်လားတမ်းအောက်ကလေးကိုဖင်မနိုင်နဲ့ဖင်နိုင်မပြတ်လို့တင်ပါရအောင်ဘုံနေလားဘုံနေလားအားလို့ရှိရလားကွာခါပြောကြအားလို့ရှိရလားနောက်တော့နောက်တော့နောက်တော့အော်ရှော်ရှော်ရှော်အာငါခုန်စနေပြီရောနောက်တော့ဖွင့်ကွာဘာဤလို့ဘုံတိတ်သွားပြီလေလုံးလေးရှင်းသွားပြီလေအဲ့ကောင်လေးလို
တော့ပါတော့ပါစစ်ပိုက်ခဏကြောက်ရင်တော့ကပြစ်သွားတာဘယ်နှဖွဲ့တော့လာပြစ်နေမှာမသိဘူးဘယ်နှဖွဲ့တော့လာပြစ်နေမှာမသိဘူးရောမြင်သွားလိုက်တယ်ရောထောက်ထားပြေတော့ရောဘုကကျဲနေမရောဘုံကျဲနေမှာငါဆက်ထောက်ထားပြေအဲသဝိုင်းတဲ့ကွာတွေ့တဲ့တဲ့တိုင်းဖေလုံးမှာဘုံကြီးကွာငါပြောတယ်အဲ့ဒါပြောတာကွတ်တီရဲကွာထပြေးတဲ့ချိန်မှာကွတ်တီရဲကြားပေါက်ကြည့်မှာတော့ကွာငါပြောအဲ့ဒါပြောတာဘုံကျဲမှာကြောင်ထောက်ကြည့်ပြေတော့တစ်ချက်မလာလာနေမှာပဲနောက်မလာဘူးအော်တိုင်းလိုက်ကြည့်ပေါ့ငါတို့လည်းကိုကိုနေနေပြေတော့ချက်ချင်းရောက်လာပေါ့လို့လားဆောင်းဆားတယ်အဲ့လိုကြည့်မှာပေါ့ဒီလိုက်ကတိုက်တိုင်ကွာဆောင်းမဲဝါဒီတာလေးမဲတူပါလားကားတက်စီးတဲ့တော့တက်ပြီးတယ်တော့တက်ပြီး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 တော့တက်ငါကောင်းစေးလာပြီကွာငါကောင်းစေးလာပြီငါကောင်းစေးလာပြီလာလာလာကောင်းမကြပါဘူးကောင်းမကြပါဘူးအဲ့ဒါဆောင်းမရှိရနော်အဲ့ဒါတော့သူမရှိဘူးလာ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  Fuck you bro ဒါကဒါကဒါပေးတော့အကောင်နေငါတိရတင်းသားတွေကအားလည်းပေးကပေးပါလေနေယူဟောကပါပဲသူကလက်ပြို့ပဲဟာဟိုရေးပစ္စည်းကြီးကပါဇုံလာတော့ပဲပစ္စည်းကတော့ต้องเอาเราไม่เข้ามามาโควิดอ่ะดิอ่ะมาไลค์ให้เราไลค์ให้เราไลค์ให้เรามาก้าดิอันตรายพี่ไลค์ให้ๆๆตะวันนานนี่พี่ดอกมาๆน้องเอ๋ยตั้วนี่มามิ้นลงตรงอ่ะว่าเต็มมาไม่จอกพูอ่ะตั้วกว่ากูเราตั้วนี่อ่ะก้าวเนี่ยจ่ายดิอันนั้นไปไลค์มาจ่ายดิไลค์มาไลค์ขนาดนี้มามิ้นบ่ส่งเงินเราล่ะมิ้นกูอยู่ส่งมาบ่ชิกกูอยู่อ่ะชิกโอเคโอเคไปลุยไลค์ไปแล้วแกเนี่ยเอ้ยลุยมาล่ะยอလွင်မဲ့ကွာမင်းတို့လွင်မဲ့ကပဲဘေကားပေါ်တယ်မလွင်မဲ့ကောင်းအောင်ရမလွင်မဲ့စားလာဖို့ဘယ်လိုနေရာကြီးမှာရက်သွား I've located the next place နားပြည့်လို့တန်းပြည့်လို့တနေရာသွားမယ်တနေရာရက်တိုင်းနေရာသွေးပြီးမကရက်တိုင်းနေရာလုံးဝနန်းဆန်နေရှုလာအောင် Okay ကိုတဲ့ရှိရဒီမှာဒီမှာရောမလေးမလေးမလေးတော့ကောင်နေခုနကောင်နေတာမသိဘူးရာငါးလေးကောင်နေတာမသိဘူးအမမို့ဒါဆူရငါးကောင်တွေ့ပြီတွေ့ပြီပြင်းနေရဘယ်တီတက်ပြနေမှာတက်ပြနေမှာတိတယ်ငါမြင်နေအဲ့ဒါတက်ပြနေမှာတကောမြင်နေမြင်နေတန်းအားကောင်အေးပြင်းနေပြင်းနာပြရလေရအေးဟိုကညာဘက်ချက်ပြေးပါလေမကအတွင်းကတော့ပန်းအောင်မဝတ်တာလားမင်းရောကားလည်းပန်းအောင်မစီရတယ်ဟာတကယ်ကြီးပါတကယ်ကြီးတာမကတကယ်တာဟာမင်းမကငါတော့မယ်တော့မကကားဝင်တို့တာနော်ကြီးပဲကြီးပဲမင်းကွာငါမြင်မှပါလို့ပစ္စည်းဒါကောက်တော့ငါပြည့်တဲ့ချိန်မှာအောက်ကိုဖက်ဆိုကောင်းလို့ဟုတ်ကဲ့ကောင်းသွားမယ်နော်တော့လာတော့ပါဘယ်လားတက်တိုင်းအဲ့ဘယ်တိုင်းတော့ဘေးဘွားရဘွားလို့ရရေးမလို့အဲကောင်းလို့ကောင်းမွားသ
တောင်းတော့ကြတယ်ဟဲ့ဟဲ့ဘောက်ဟဲ့ဟဲ့တို့ဒီနောက်ပဲကဲပါမယ်အပေါ်တက်တိမာပေါ့ဟာတွေးကြည့်လေတွေးဦးကြည့်တွေးပြလိုက်ဘောဟာအော်ကျေပြကြဟာပတ်ပြီးရအဲ့ကြခေါင်းမနဲ့ကလင်းလေနော်ဒါမင်းအော်မနော်ပေါင်းလိုက်တော့ကွာမကအပြေကံအပြေကံအပြေကံဘီမကကဲကဲကြည့်ဟောတော့ဆက်ကဲပေါ်မှာဘုန်းကြီးမဟဲ့ help watch out ဝိုင်းနာပြေဝိုင်းနာပြေဝါတော့ဝါပြီတော့ဝါပြီတော့ဝါပြီတော့ဝါရနာမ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  watch out အော်ဒီဝိုင်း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 အရေအရေဒီကောမှာနော်ဒီကောမှာနော်ဘယ်ဘယ် not for this ဒီကောမှာအရေငါလိုက်အရေငါလိုက်ဘယ်မှာဘယ်ကောမှာအော်ရုပ်တယ်နော်ဘယ်ပတ်လိုက်ပြီဟောကျွန်တော်အထဲပဲဝင်ကြတော့ကျောက်ကလာအရေအဲ့ဘက်ကအတန်ကြားသေးရတော့ပေးရအဲ့ဘက်ကအတန်ကြားလေဟုတ်တယ်ရှိတယ်အရေဒီမင်းကကဲဖို့ခဏလို့ခဏဆုံးခဏရကျွန်တော်ခဏရတော်တော်လုံးခင်မိတာပဲခင်လာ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 ယူလာစမောစမောစမောနော်အာနောက်ကပေးပေးပြီးပြီးစေးပါနေလိုက်တော့ပဲစေးပါနေမတောင်းဝင်တော့မတူတူမဖြစ်နဲ့တောင်းဝင်တော့ဝင်ပါဝင်ပါသုံးအောင်ကြပါသုံးအောင်ကြပါတော့ကျွန်တော်ကတော့ဒီတော့မှာခုနောက်မှာဒီကောမှာပြောနေခုနောက်မှာကြားလိုက်တယ်ကျွန်တော်တောက်တောက်တယ်ยามๆๆๆนาวๆฮักกอนะว่าอาชิเนมาดาวชิเอมกูหาไล่ได้จังเลยอ่ะโอ๋นี่มีกันว่าดีกว่าเดี๋ยวมาเดี๋ยวมาเดี๋ยวมาเก็บพี่ก่อนเก็บพี่ก่อนเราตะกวยโอ้ชิกเก็ตตะกวยสักกว่าแหละตะกวยสักกว่าอ่ะสักกูสักกูแต่ดีกว่าติ้งกี้อ่ะตะปิดเอาบริเนี่ยเจ้าเนาะชิกเก็ตชิกเก็ตเนาะตะกวยตรายสิแต่ดีกว่าติ้งกี้ก็ไม่ปิดเอาบริเนี่ยthank you ba ya ke chao thank you kwat chi ya ho chao let's go ma mi mi ya chao ma au ni ma au ni ma sat ta kaw ma pi u be pi ma le hello eh chao khu chin ya pi ja jo chi su ba au pa